လာတဲ့ပြုံးနေနေတဲ့ငါခွေရိုင်လေငါခွေရိုင်လေယောက်ထဖို့မချိုးစားတော့ကွယ်မင်းရဲ့တွက်ဆုံငါရှုံးမှာပါဘူတော့ငါကြားခဲ့ဘူးတဲ့ချက်ကမီလို့ပူလောင်နေတယ်ကြတော့မင်းနဲ့တွေ့မှာအဒီစကားတွေမယုံတော့ဘူးငါအာအာဖျားဟောလဲရှိတာပဲမုံတရားထမ်းမြစ်တာပဲဘွားကြဖို့ငိုခဲ့သေးတာပဲဘာကြောင့်မို့ငါကိုကွယ်မင်းလေးခုမုံခြင်းလဲမဆောင်ကြည့်တော့မထိုးနဲ့ကြောက်ပါနဲ့ကဲဆိုရင်Baby